ော်ရာမူမန့်စီစဉ်ကြီးနေတဲ့ပိတ်သက်များအလုံးပဲမင်္ဂလာပါခင်ဗျဒီညမှာဆိုရင်တော့ကျွန်တော်တို့အဖွဲ့ရတနက်ပင်မြို့နယ်ထဲမှာရှိတဲ့စံစက်အဟောင်းကြီးလုံးတွေကိုရောက်ရှိနေတာပါဒီဆက်ရောင်ဝင်းကြီးမှာဆိုရင်လည်းကျွန်တော်တို့မိသားစုတူရှိပါတယ်ဗျအဲ့မိသားစုကကျွန်တော်ညဘက်ညဘက်ဒီမှာဒီစံစက်ကြီးတွေကနေပြီးတော့စိတ်ဝင်စားပြီးတော့ထူးဆန်းတဲ့အတန်တွေသူကြားနေရတယ်သူပြောတယ်ဗျအဲ့တော့ကျွန်တော်တို့အဖွဲ့ကလည်းဒါစိတ်ဝင်စားဖို့ကောင်းတဲ့နေရာကိုရှာရင်းနဲ့သူ့နဲ့တွေ့တော့အဲ့ကြောင်းတွေကိုပြောပြရင်းနဲ့ဒီနေရာကိုကျွန်တော်စိတ်ဝင်စားဖို့ကောင်းတဲ့နေရာဖြစ်တတ်မှတ်လိုက်ကြတယ်ဒီညမှာဆိုရင်သူတို့ကြားခဲ့တဲ့အတန်တွေကဘာတန်တွေဖြစ်မလဲအဲ့ထူးဆန်းတဲ့ဆိုတဲ့အတန်တွေကိုကျွန်တော်တို့အဖွဲ့ရောကြားမလားဆိုတာဒီလားစောစောမှာဖြစ်ပါတယ်ဗျအဲ့တော့ပြည်သက်ကြီးကလည်းကျွန်တော်ဆောင်ကြည့်ပေးပါရောက်တာတော်တော်လေးနောက်ကျတော့เนาะပစ္စည်းစံတွေဘာနဲ့တော်တော်ညှင်းနေသွားတယ်ဟုတ်တယ်စံစက်ဝင်ရလဲတော်တော်ကျေအရင်တော့ကျွန်တော်တို့သွားခဲ့တဲ့စံစက်တက်ဆိုင်ဒီစံစက်ကတော်တော်ပိုကျေဟုတ်တယ်ဟုတ်တယ်ပြီးတော့ပို့ပြီးတော့လဲကြောက်ဖို့ကောင်းတယ်သူ့ပုံနဲ့အထဲမှာဆိုရင်လို့မတုံးတာကြာပြီးပြစ်ထားတဲ့ပစ္စည်းတွေဖေဖေတွေကြည်ကြနေတယ်လေစိတ်ကလေမင်းဆိုင်ပြောစုပဲ၆ချားတယ်တကယ်၆ချားတယ်အဲ့ဒီမှာဆိုတော့ကုလောင်လေးကြီးရနော်ပွင့်ပွင့်တာနော်ဟုတ်တယ်အပြင်မှာဝင်လို့ရမလားတော့မသိဘူးကျတော့တယ်နော်ဒါနဲ့တော့ခက်မှာရှင်တယ်ကြည်လားဟုတ်ပြီဒီမှာကိုကြီးပါအပိနေအရန်ဒါအပိနေအရှိကြီးပဲမြတ်တော်ကြီးကြည်လိုက်မယ်လေကြည်မယ်ကြည်မယ်သွားကြည်ရမယ်ဟိုဟာလေးဆက်လောက်ဆန်းဆန်းလေးဆက်လောက်ရလားခုအဆိုရင်အချိန်ရလေးအချိန်ကောင်းဖြစ်နေပြီကြည်လားအဲ့တော့ငါစဉ်းစားမိရငါဆန်းဆက်သေးကိုငါတယောက်သေးချင်းသွားကြည့်လိုက်မယ်အဲ့ဆိုတော့တယောက်တည်းတော့ရင်နည်းနည်းလေးထူးကြမှုလေးအတန်ကြီးကြရဲဆိုတော့အေးအတန်ကြီးကြရဲဆိုဒီဆက်ဆက်အထဲကိုငါသွားကြည့်လိုက်မယ်သွားလို့ရလိုက်မယ်နော်ဟုတ်လားဆိုရအောင်မှာသွားမယ်နော်။အင်းအင်း။ကဲကဲ။ဒီဆိုင်သွားနော်။ဒီကနေပဲကျွန်တော်ချိန်နေတာ။โอเค။ဆန်ဆက်ကြီးတဲ့ကိုတော့ကျွန်တော်စားပြီးတော့ရောင်းနေပါပြီ။အဲထဲမှာဘလို့မျိုးအရာတွေအဖြစ်ပြက်တင်နေကျွန်တော်ကြုံတွေ့ရအောင်လဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်ရှုပေးနေကြပါအောင်အပေါ်ရီမှာဆိုရင်လဲသူကတက်လို့ရတဲ့လေကားတွေရှိတယ်ပြီးတော့လူတွေသွားလို့ရတဲ့ဈေးချန်တန်တွေရှိတယ်အဲတော့အဲ့နေရာတွေမှာရောထူးခြားတဲ့အရေးကြောင်နေကျွန်တော်တွေ့ရအောင်ပါလားဖန်ဒီကဲခုနဝင်ကြည့်ရအောင်ဆိုရင်အတန်တော့လုံနေတယ်တိလားအပြင်ကနေတန်ချဖို့ဆိုတော့တိတ်တော့မလွယ်ဘူးနော်ဘလို့အတန်မျိုးတွေကြားရလဲဆိုတော့စိတ်တော်တော်ဝင်စားဖို့ကောင်းတယ်တယောက်တည်းဖြစ်နေတဲ့အတွက်တော့ကိုရဲ့စိတ်ကပဲ၆လန့်နေတာလားဘယ်လိုမျိုးမသိစိတ်ကပဲကိုယ့်ကိုပြန်ပြီးတော့တွေးလန့်နေလားဆိုတော့ဝေခွဲဝေခွဲရဖို့ခက်တယ်ဗျာပြည့်တော့ဟိုဒီဆန်ဆက်ကကြတော့လေမြို့အရင်တစ်ခါတော့ဝေဆန်ဆက်ပုံစံတွေမတူဘူးเนาะလူဟုတ်တယ်အဲ့ဟာကြတော့နည်းနည်းလေးဟိုပစ္စည်းရလဲရှင်းတယ်ကွာဟိုလိုကိုယ်တိုင်လည်းပုံကတူပဲเนาะသူကပစ္စည်းတွေများတော့ဒီဘေးတစ်ချမ်းနေပါရဲ့အကုန်လုံးကဘာမှမရှိတော့ဘူးရှင်းလင်းလင်းမြင်နေရပြောသူကဒီမှာရှိရဲအဲ့လိုမျိုးဆန်ဆက်နဲ့အဲ့လိုဂိုရောင်တွေကလည်းဝေးတယ်เนาะဟုတ်တယ်ဟုတ်တယ်အရင်ဆန်ဆက်တော့အဲ့လိုမဝေးဘူးလေတူတာဟုတ်တယ်ဟိုဘက်ဒီဘက် channel လေးတွေပဲရှိတယ်အင်းနည်းချင်းနိုင်နေအခုကဆန်ဆက်နဲ့ဂိုရောင်တွေကနည်းနည်းနဲ့တစ်ချက်တစ်ချက်အဲ့လိုမျိုးကျွန်တော်ဒီဆန်ဆက်ဝန်းအကျယ်ကြီးထဲမှာသွားနေတဲ့အချိန်တွေမှာဟာလို့နောက်ကနေခြေတံလူမျိုးလေးတော့စိတ်ထဲမှာထင်အောင်ထင်မှဖြစ်မိရဲ့ဗျာဒါတော့အဲဒါဆန်ဆက်ကနေဖွဲတွေထားတဲ့နေရာကြီးဗျာဘာတွေဆိုရင်လည်းဒါအ
သုံးမပြုတာကြာနေအမြအားလုံးကဆွေးမြည်ပြီးတော့ကြောက်ဖို့ကောင်းတယ်တော်တော့အခန့်တခန့်ပဲလိုမျိုးတော်တော်လေးကိုကျဲတဲ့ဆက်ယုံဝင်းကြီးရဲ့မှာညဘက်ညဘက်အတန်ကြီးကြားနေရရဲ့ဆိုတာဘယ်နေရတာလဲလို့ခံမှန်းဖို့တော့တော်တော်ခက်ခဲမယ်ဗျာဘာလို့လဲဆိုတော့သူ့ area ကြီးကလည်းကျဲတယ်ပြီးတော့အခန်းနေအကန့်နေအများကြီးပဲဒီထဲမှာကျွန်တော်တစ်ခေါက်ကြည့်ရဲ့အဲ Ghost Hunter video တခုဆိုလို့ရှိရင်လည်းအဲ့လိုကိုရောင်ဟောင်းတခုသွားကြတာနိုင်ငံခြားမှာဘယ်နိုင်ငံလဲတော့တိကျမှန်းပြီအဲ့မှာဆိုရင်အဲ3ယောက်လောက်သွားတာပေါ့နော်အဲ့ကိုရောင်တော်တော်လေးကျဲဒီကိုရောင်ထက်တော်မှာတော့လည်း2ဆောက်လောက်ထက်ကျဲသေးတယ်သူကအဲ့မှာဆိုတယောက်ကမြင်နေရတယ်ဒီအဲ့သူ့ရဲ့ဘေးမှာဝင်းကျင်လေး5ခုလောက်ဝိုင်းတယ်ဒီကောင်အရင်လန့်တဲ့ဒါပေမဲ့ကျန်တဲ့တယောက်ကမမြင်အောင်ကင်မရာမှာလည်းမပေါ့သူ့ရဲ့ဟိုကတော့တကယ်ကို reality တကယ်သူလန့်တယ်သူမြင်နေရတယ်ဘုမတယောက်ဒီဘက်မှာတယောက်သူပြောနေတယ်တဲ့သူ့ရဲ့ဘေးမှာသူ့ရဲ့ဘေးမှာအဲ့မှာကျတဲ့နေရာကတော့မမြင်အောင်ဟမ်ပြီးတော့မှသူတို့ပြန်ရှင်းပြကြတာပေါ့နော်ဒီကြောင်အဲ့ရလေကျွန်တော်ဆိုရတော့ကျွန်တော်မြင်နေရဟိုကန်လေးနဲ့ပါအချိန်နေပါဆိုလို့ရှိရင်လေမြင်ရတတ်တယ်အဲ့ဒါကြီးအောက်ဖက်က area မှာကျွန်တော်ရှောက်သွားနေပြီမဲ့အခါကြီးကျရင်ကျွန်တော်ဆန်ဆက်ပေါ်ကနေပြီတရားရောက်ပြန်ပြီးမိုးကြီးနေလို့ခံစားနေရတယ်အဲ့တော့ကျွန်တော်တက်လို့ရတဲ့တော့လေလေကားကနေအပေါ်လေးကိုခဏတက်ကြည့်ပြရစီစပားလေးလောင်းထဲတဲ့နေရာဖြစ်မယ်ဗျ။အောက်ကလှူရှားမှုတွေကတော့ကျွန်တော်လက်ရှိမြင်နေရတာလင်းတို့တွေပြန်နေတဲ့လှူရှားမှုတွေပါ။မှာတော့ကျွန်တော်တို့ဒါတော်လေးကိုဟောင်းနှမ်းပျက်စီးနေကြအုတ်တရားစကျိုးပဲ့ပြီတကယ်ကိုတော်တော်လေးကျဲတယ်ဗျမျက်စိတောင်လဲလို့ရတယ你看阿婆打呼了我说他呼呀咱们我妈的巴西巴西的车坐嘞阿婆妈巴西的车坐嘞地震的那边ကျွန်တော်ခါကျစဉ်းစားမိတယ်တိလားအဲ့လိုမျိုး
တစီတရဲ့ဝိညာဉ်တွေဆိုတာလေသူတို့လည်းရှိရတော့ရှိမှာပဲအဲကျွန်တော်တို့လည်းဒါလောကမတူပြောရရင်ယူနီဘာစ်တစ်ခုမတူတဲ့အတွက်အကျိုးကြောင့်တိုက်ဆိုင်မှသာပဲအဲ့နှစ်ယောက်တွေ့နိုင်တာပေါ့နော်အကျိုးကြောင့်မတိုက်ဆိုင်လို့ရှိရင်တော့သူတို့လည်းရှိနေရပဲကိုယ်လည်းရှိနေရပဲဒီနေရာမှာပဲဒါပေမဲ့ဒါမတွေ့ပြကြရဘူးပေါ့နော်အဲ့လိုမျိုးလည်းဖြစ်နိုင်တာအိုးဆက်ပြီးတော့အတန်ကြားရတာလားအတန်ပေးချင်နေတာလား Okay ထဲမှာစောင့်ကြည့်နေပါတယ်အတန်တွေပါတယ်ထူးထူးကြကြပေးချင်တာမျိုးရှိနေပါသလားကြားတဲ့အတန်လားသူဘာမှတော့လက်မပြောသေးဘူးပိတ်လည်းမထူးကြလောက်သေးဘူးထင်တယ်ချင်းနေကြီးရလေအဲဒါကတော့ဒီထက်လာတဲ့အတန်မဟုတ်ဘူးရအပြင်ရလာတဲ့အတန်ဟိုဘက်အမ်ကျွန်တော်အထင်ဂိုရောင်ဒီဘက်ကလာတဲ့အတန်ဖြစ်မယ်โอเคအဲ့တော့ကျွန်တော်အဲ့လာတဲ့အဲ့အတန်လာတဲ့ဘက်ကိုကျွန်တော်အခုခဏသွားပြီးကြည့်ပြရစီဒီထဲကိုတော့ကျွန်တော်ပြီးမှဆက်ပြီးတော့လေလာပါမယ ကိုကြရတော့ဒီနားလေးပဲတော့ကြည့်လိုက်ဒီနားလေးပဲတော့ကြည့်လိုက်ဟိုအရင်ဝေးရဲမသွားနဲ့ဟုတ်